ရှန်ကုန်မြို့တော်စီမံသားရေးကော်မတီမှကြီးမှုဖွင့်လှစ်တဲ့အခြေခံစည်းကမ်းတင်တဲ့အမှတ်စဉ်၁၆ဖွင့်ပွဲခန်းနာကိုဇွန်လ၂၁ရက်နေ့ကနေကမင်္ဂလာတောင်မြို့မြို့နယ်စက်ယုံလမ်းရှိရှန်ကုန်မြို့တော်စီမံသားရေးကော်မတီဝန်ထမ်းတင်နန်းကြောင့်တင်နန်းခမ်းမမှကျင်းပါရ။ရှန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဦးဘိုထေမှတက်ရောက်ပြီးတင်နန်းဖွင့်မှာစကားပြောကြားရလို့သိရပါတယ်။အဆ
ဒီသတင်းကိုတော့သင်မမောင်ကျော်သူထက်နဲ့ညာလင်းထက်တို့ကပြဖို့ထားပေးဖြစ်ပါတယ်။